အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်နှစ်လပိုင်းဖေဖော်ဝါရီလအတွက်တစ်လစာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပုံတော်တော်ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတို့မဟုတ်တဖို့တွဲလာအတွက်တစ်လတာဟောဆန်းကြီးကိုကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးရန်တိုင်းထွန်းရဲ့ဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နဲ့ပြီးအားပေးသွားကြပါနောက်ထပ်မြဘေးလင်ဟောဆန်းများအမြဲနားဆင်နိုင်ရန်အတွက်လည်းဘေးနာကခေါလောင်းလေးကိုတောင်းခနဲ့မီအောင်တစ်ချက်လောက်တော့ထိပ်ပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဖေးရင်ဆရာကြီးများရဲ့ဟောဆန်းများကိုအမြဲတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးလက်ရန် share လေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတဖို့တည်းလာအတွက်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအားလုံးသောပရိသတ်များကျမ်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးများကြီးတင်ပါတယ်ခင်ဗျာညာရကံကြမ်းမှာကန်စားတာဟော့စတန်လေးတစ်ခုကိုလွင့်ထူဟောပြောပေးမယ့်အစီအစဉ်လေးဖြစ်ပါတယ်2023ခုနှစ်ဖေဖော်ဝါရီလမြန်မာတက္ကသိုလ်1384ခုနှစ်တဘူထွဲလာရဲ့ကန်ကြမ်းမှာကန်စားတာတွတ်စီရဟော့စတန်လေးကိုဆွေးနွေးဟောပြောပေးမယ့်အစီအစဉ်လေးပဲဖြစ်ပါတယ်လိုင်းအရှက်ပေးတဲ့မိတ်ဆွေများကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗီဒီယိုထမင်းရှင်များအားလုံးကိုစိတ်နှဖျားကျမ်းမှာချမ်းသာတော်မူကြပါစေလို့ပနမဆုမကောင်ဆိုတော့မြတ်တာပို့တာအတ္တနော်အခုတကားဆလန်တန်းစင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဆရာကြီးရန်တိုင်းထွန်းရဲ့တလတာဘေးရင်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာလိုင်းရှယ်ပင်းနဲ့ဆရာရဲ့ဗီဒီယိုအပရိသတ်ထမင်းရှင်များအားလုံးအထူးပဲကျေးဇူးတင်ရှင်းလိုက်ရပါနော်ဆက်လက်ပြီးတော့ဆရာအနေနဲ့ဗုဒ္ဓခုသာသမီဇာတာပရိသာသမီတောက်ကြသာသမီစနေသာသမီဆိုတဲ့ဂျန်နဲ့နေနံတွေကိုလည်းဆက်လက်ဆွေးနွေးဟောပြောပေးပါအောင်မယ်လာရရှက်ပေးတဲ့မိတ်ဆွေတွေအားပေးကြီးစုဆောင်ဆိုင်ပြီးတော့ကြီးစုအားပေးနေတဲ့ဆရာရဲ့ဗီဒီယိုထမင်းရှင်များကိုလည်းကျေးဇူးအထူးတင်ရှိပါတယ်။လာရရှက်လေးတွေကိုလည်းဆောင်မြော်ကြီးစုအားပေးခြင်းကိုလည်းမျှော်လင့်တောင်းတာပါတယ်ဗျ။နော်။မင်္ဂလာပါ။အဲဆရာရဲ့ဒီနေရာလိပ်စာလေးကိုလည်းနော်။ဟိုတည်လို့တဲ့မိတ်ဆွေများကိုလည်းကြော်ညာဖွင့်ပြုပါခင်ဗျ။ဟောပြောပေးပါစေပြောပြပေးပါစေနော်။ဆရာရဲ့ခုနှစ်သားသမီးကန်ကြမှာကန်စာတာဆွေးနွေးဟောပြောနေတဲ့လိပ်စာလေးကတော့ရန်ကုန်တာကေတကြောက်တိုင်ကက်ပီတန်စစ်တီမာကတ်ကြီးရဲ့ဘေးမတ်တိုင်ကတော့တာကေတကြောက်တိုင်မတ်တိုင်ခေါ်မယ်ပေါ့နော်ကက်ပီတန်စစ်တီမာကတ်ကြီးရဲ့ဘေး ACD လမ်းတိုင်နံပါတ်900မြင်းကြီးထအဲလမ်းနာမည်ကတော့ ACD လမ်းခေါ်တယ်ရပ်ကွက်နာမည်ကတော့ဗမာအီရပ်ကွက်မြို့နယ်ကတော့ဓာဘုံမြို့နယ်ဖြစ်ပါတယ်နော်ရန်ကုန်မြို့ကပေါ့နော်အနက်နဲ့အရရမဘေးနေမိထမင်းရှင်များပြည်ပရောက်မြန်မာများဆရာရဲ့ဒီဒီရောဖိုင်လေးကိုကြည့်ရှုအားပေးကြတဲ့မိတ်ဆွေများကံကြမ္မာကန်စာတာစစ်စေးဆွေးနွေးမိမြလို့တဲ့ဆိုလို့ရှင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့3995လုံး3939 3995လုံး6195တို့နဲ့ဆက်သွယ်မိမြနိုင်ပါတယ်ညံပူတော့အားဖြင့်တဝတ်တော့1000ကျပ်ပါမြေတိရေတရာချင်းကုန်ချေချကုန်ကြရချင်းအချင်းမရှိပါအားပေးတဲ့ကြည့်ရှုတဲ့ဆရာရဲ့ဗီဒီယိုထမင်းရှင်များကိုအထုကျေးဇူးတင်ရှိပါတယ်နော်ဆရာဆက်လက်ပြီးဆွေးနွေးဟောပြောပေးမယ့်နေနံကတော့ဘုဒ္ဓဟူသားသမီးများဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဗီဒီယိုထမင်းရှင်များဘုဒ္ဓဟူသားသမီးများဆွေမျိုးသားချင်းညီကောင်မနမများဆရာရဲ့ဗီဒီယိုထမင်းရှင်များမိတ်ဆွေအပေါင်းအသင်းများအားလုံးကြည့်ရှုအားပေးလို့ရအောင်လိုင်းရယ်ရှယ်ပေးတဲ့မိတ်ဆွေများကျေးဇူးတင်ပါတယ်များများရှယ်ပေးမယ်များများလိုက်လေးတွေပေးပေးမယ်နော်မင်္ဂလာပါရဘုတ်တွဲလာရဲ့ဗုဒ္ဓဟူသားသမီးများကန်ချမကန်စာတာဆန်းစစ်တဲ့အခိုက်မှာဆိုလို့ရှိရင်ဓဘုတ်တွဲလာတလာလုံးမှာကန်ထူးချေ၃ရောက်ပဲရှိတယ်အင်္ဂါဗုဒ္ဓဟူဆက်နေအင်္ဂါတော့ဆွမ်းနာဆရာပြောခဲ့ပြီးသွားပြီဘုဒ္ဓဟူသားသမီးကံကြမ္မာကံစာတာဆက်ဆက်တာအခိုက်မှာဆိုလို့ရှိရင်ဘုဒ္ဓဟူသားသမီးများရဲ့ဇာတာမှာဆိုရင်ဇာတာကံကြမ္မာဇာတာဆက်ဆက်တာအခိုက်မှာနည်းနည်းလေးစိတ်ချုပ်ထွေးမှုပိုင်းတော့နည်းနည်းကြုံတွေ့ရမယ်။ကြောင်ကြီးဝယ်ရေးကိစ္စရနဲ့ပတ်သက်ပြီးအလိညာနည်းနည်းခံရတတ်တယ်။မိတ္တုဆွေတို့ပြဿနာနဲ့ပတ်သက်ပြီးကြုံတွေ့ရတတ်တဲ့လူယုံတတ်တာခံရတတ်တယ်။ဒါကြောင့်လူယုံမိတ်ဆွေတွေသတိထားရမယ်။ရောင်းမဝယ်မမဖြစ်အောင်လည်းသတိပြုဖို့လိုအပ်နေတယ်။နောက်ငွေကြေးကိစ္စနဲ့ပတ်သက်ပြီးဘေးကျန်တဲ့ချက်တော့ကြုံမယ်။ဆရာအနေနဲ့ဇာတာဆက်ဆက်တာမိကောင်းဆွေကောင်းတန်ငယ်ချင်းမိတ်ဆွေတွေတခက်စစ်မှန်တဲ့မိတ်ဆွေတွေကကိုကိုငွေကြေးကိစ္စတွေအခုညီပေးမယ်။တနည်းအားဖြင့်ကြမ်းကြာနေတဲ့အိမ်ချမ်းမြေတိုက်ခန့်ရောင်းရွေးဝယ်ရေးကိစ္စရက်တွေမှာလည်းအယောင်ပြွင့်ကြမယ်။ရောင်းရွေးဝယ်ရေးကိစ္စတွေအောင်မြင်မယ်။ရောင်းလားဝယ်လားကိစ္စလည်းဖြစ်မြောက်မယ်။နည်းနည်းလေးကြမ်းမိုက်ဇာတာမှာဆိုလို့ရှိရင်ရင်ကျက်ချောင်းဆိုးတလိပ်အထုတရီထားမယ်။
ကုသိုလ်ကံလည်းကောင်းမှုစားတာဆရာမြင်ထားတယ်ဒေါတာစိတ်တော်လည်းနဲ့ခန့်နှန်းနေတယ်မဟုတ်ပါခန့်ဘာကလို့ကိစ္စဘယ်လိုပြဿနာကိစ္စခံမြင်ဆရာလေးတွေကြုံတွေ့နေတယ်လူမွေးပြဿနာနဲ့ပတ်သက်ပြီးနည်းနည်းလေးစေတနာဟာဝေဒနာဖြစ်စင်နဲ့ပတ်သက်ပြီးကြုံတွေ့ရတတ်တယ်အိမ်တော်ကြီးဇာတာမှာဆိုလို့ရှိရင်လင်ကွဲမရောက်ခွဲနေတဲ့သူတွေအိမ်တော်ကြီးမသိမပြတ်မပြတ်မလက်ဖြစ်နေတဲ့သူတွေအိမ်တော်ကြီးပြည်နေမယ်အိမ်တော်ကြီးသိမြတ်မယ်အိမ်အောင်ကန်စာတာအိမ်တွင်းကြီးတွေကောင်းချိုးထုတ်မယ်စီးပွားရေးပိုင်းမိသားစုပိုင်းရောင်းရွယ်ရေးကိစ္စရက်တွေမှာကောင်းချိုးတွေထူချမယ်အရောင်းဝယ်ကိစ္စရက်တွေအောင်မြင်မယ်လုပ်ငန်းစီးပွားတွေဖြစ်ထွန်းမယ်နန်းနယ်လေးစားနေတဲ့စာတာဆက်ဆက်တာမှာဆိုလို့ရှိရင်လာဆိုင်ရက်ကတော့နည်းနည်းအခက်ခဲကြုံမယ်လာပြည့်ကျော်တရက်လာပြည့်ကျော်3ရက်လာပြည့်ကျော်5ရက်နောက်ပိုင်းဆိုရင်ပုံမပြည့်အဆင်ပြေမယ်လာဆိုင်ရက်ပထမနှစ်ပတ်ကတော့ဘေးကျန်တဲ့ကျန်တဲ့ခံစားရမယ်လာပြည့်ကျော်ပိုင်းမှာဆိုလို့ရှိရင်အိမ်ဆိုင်မြေတိုက်ခန့်ပိုင်းဆိုင်တာကားဆက်ရင်တို့ဝယ်ယူပိုင်းဆိုင်တာဥဒုကံထူတာကားဝင်တာဆက်ရန်တန်းကရိယာဆက်ရန်ကရိယာတွေနဲ့ပတ်သက်ပြီးဆက်ရန်တရားတွေဟာအကျိုးထုမယ်နည်းနည်းလေးကြားမှပြိုင်းဆိုင်ရမှာဆိုလို့ရှိရင်နေထိုလေအောင်အစာမကြေရှင်ပြတ်ဟုတ်လားဒီရင်ကျက်ဂယုစားရမယ်ချောင်းစုတ်တလိပ်တွေးတရီထားဖို့လိုအပ်မယ်အထုတရီပြုရမယ်တနည်းအားဖြင့်တကုတ်ကြီးဖရာပုံမြော်ရမယ်တောင်ပေါ်ဖျားစီကြီးထောက်ခွာရမယ်ကုသိုလ်ကံထူချမယ်နန္ဒလေးအိမ်တော်ကြီးပရိပခမိသားစုပရိပခတတိထားရမယ်ယုံမြင်ကဏအမှုခင်းထင်မြင်လွဲမာတာဆွဆွယုံမဲဖွဲ့တာတွေကြုံတွေ့ရတတ်တယ်ပြဿနာစာတာတို့ ਨੇ ကြုံတွေ့ဖို့ရင်ဆိုင်ဖြစ်ရှင်းရဖို့ရှိတယ်တနည်းနွေသားသမီးဂျာသားပရိသားသမီးတို့ကောင်းကျိုးပေးကျဲခံရမယ်ကောင်းကျိုးတွေပေးမယ်စီးပွားရေးလုပ်ငန်းတွေမှာဆိုလို့ရှိရင်ဆရာနေနဲ့စာတာဆက်ဆက်တာကုမ္ပဏီအစုချေရတနည်းအားဖြင့်စားစီဈေးဝဈေးကောင်းရမယ်။ကျောင်းလာဝလာနဲ့အဆင်ပြေမယ်။အယောင်းဝယ်ဖြစ်မြမယ်။နန်းနယ်လေးသတိပြုပေးရမှာကတော့နန်းနယ်လေးမနမသားချင်းမိသားဆွေတို့နဲ့ပတ်သက်ပြီးစိတ်ပူပန်ရတာစိတ်တောကဖြစ်စီရတာထင်အောင်ထင်မှလွဲမှတာရန်လိုတာရန်ရှာတာခံရတတ်မိတ်ဆွေတို့မိတ်ဆွေရောင်တို့လည်းသတိထားဖို့လိုတယ်လို့ဆရာရှိမှဆွေးနွေးဟောပြောထားပေးတယ်။အနောက်တစ်ခုစားနေတဲ့စားတာဆက်ဆက်တာအခိုင်မှာဆိုလို့ရှိရင်အကျိုးပေးတိငဏပေါ့နော်အကျိုးပြုတာနင့်အစငါအစုံငါစာနှစ်အစုံ2552ကောင်းကျိုးပေးမယ်အကျိုးထုတ်မယ်လာဆန်းရက်တော့နည်းနည်းလေးတန်နှိမ့်တက်တယ်ခလုံးတိုက်တက်တယ်ညှော်လင်းထားတာလေအကျိုးကျေးဇူးမှဖြစ်တတ်ဘူးမှညှော်လင်းဖတ်မှတ်ထင်မှာဖတ်နေအကျိုးကျေးဇူးခံစားမှာတော့လာပြီကျော်ရက်တနည်းအားဖြင့်ဖေဖော်ဝါရီ5ရက်10ရက်နောက်ပိုင်းဖေဖော်ဝါရီ6ရက်နေ့ဟာဆိုလို့ရှိရင်တက်ဖို့ထွက်လာပြီဖေဖော်ဝါရီ5ရက်နောက်ပိုင်းလာပြီကျော်10ရက်နောက်ပိုင်းဆိုလို့ရှိရင်ကုသိုလ်ကံကြီးထုတ်မယ်ပျော်ရွှင်ရမယ်ဝမ်းသာရမယ်ตากองตมีกองอโจจิตุฤทธิ์ဖြစ်မှာตาဤตมีฤทธิ์ตัตตဝွန်ဝွန်ပျော့ပျော့ရွှင်ရွှင်လေးတွေ ਨੇ ကံအโจထုလေးတွေဖြစ်ပေါ်လာပါလိမ့်မယ်အိမ်မှာအနေမှာအပြည့်စီတွေရှိခိုင်းတော့စုံပြစ်ပေးပေးပါမလို့လားတဲ့အပြည့်စီတွေတိုင်ရုံးစင်မှာတွေ့ဖို့တော့လိုအပ်ပါလေပြည့်စီပြည့်စောတွေထုံတော့ပြည့်ဖွဲ့ဖို့ပယ်ချားပေးပေးဖို့ဇာတိညာကလည်းမြတ်တာရခံပြားစေနော်တပုတ်တွဲလာမှာမိမိရဲ့ကံကြမ္မာမိမိရဲ့ကံစားတာမှာမကောင်းတဲ့အကျိုးစီမကောင်းတဲ့အညက်မကောင်းတဲ့အခိုက်အညာလေးတွေကင်းစင်ဝိစေသွားဖို့အတွက်တန်ဃာတော်ယဟန်အရှေသူမြတ်တော်လကောက်မိမိနဲ့အိဖရာဟုတော်လကောက်မိမိနဲ့အိဖရာမှာတော်လကောက်တပုတ်တွဲလာဆန်းဗုဒ္ဓဟုနေဒါပြီကျော်ဗုဒ္ဓဟုနေတဏီတရရက်မပြတ်မကွက်လူတန်းပူဆော်ပြရမှာတော့ခောက်ဆွဲကြော်လေးတထုတ်ကလူပူဆော်မယ်တဏီအဖြစ်ခင်မရင်းနေသူကိုမေတ္တာလက်ဆောင်ပေးတာမရှိစင်ရလွှဲပါသူကိုပေးကန့်တာများဆောင်ရပေးပေးဖို့ကျွန်တော်များဒီနေရာကနေမေတ္တာရက်ခံပြစေ။ကံကောင်းခြင်း၊ကံပွင့်ခြင်း၊လက်ဆန်းကံပျော်ရွှင်စရာဝမ်းသာစရာအကြောင်းတူတွေပေါ်ပေါက်လာမယ်။ပုသောကံကောင်းခြင်းဖြစ်မယ်။နန်းနယ်လေးပျက်စီးယုံရင်နေတာသည်။တန်ရုံးစင်အချို့ကိစ္စတွေလွဲတာလာများမပြုတ်လို့ပါလေ။ဆုံးပါ။ပယ်ရှားပေးပေးပါ။မင်္ဂလာပါ။ဘုဒ္ဓဟူသားသည်များကိုယ်စိတ်နဲ့ဖြာကြမှာချမ်းသာကြပါစေ။လုံအင်စံတာများတစ်လုံးတစ်ပါးဒီဝါနိုင်ကြပါစေလို့ဆက်နေနဲ့ဆုမုတ်အောင်ဆုတောင်းမြတ်တာပို့ဖို့လာတယ်เนาะဆုမုတ်ပါခင်ဗျာတို့ရဲ့မေတ္တာ channel ကနေတဲ့ကျွန်တော်တို့မေတ္တာ channel ကနေကျွန်တော်တို့ရဲ့မေတ္တာ channel အားဆိုဒီဟောခင်ဗျာဘုရားစာမီးပြန်ဆက်မှုတွေခင်ဗျာညကတော့ကျွန်တော်ရဲ့ channel ကိုပြန်ဆက်ပေးပါကြပါအောင်မြတ်ဟောကံများအမြဲတမ်းစတဲ့အတွက်လေးမိသားစုပေါင်းတို့ကိုတောင်းလဲမြောင်ဆက်လုပ်ဖို့ပြင်ပြီးတော့ခင်ဗျာကျေးဇူးများကြီးတင်ပါတယ်